စစ်ကောင်စီထိန်းချုပ်ထားတဲ့နယ်မြေအများပြားကိုတိုက်ခိုက်တင်းယူလာတဲ့နောက်နိုင်ငံတကာကအုပ်ချုပ်ရေးဆိုင်ရာအကောင့်ထဲဖုံးမှုတွေကိုအလေးပေးဆွေးနွေးလာတယ်လို့အန်ယူဂျီပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောပါတယ်အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကဇွန်လ30ရက်နေ့ကပြုလုပ်ခဲ့တဲ့27မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာအန်ယူဂျီပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။လက်ရှိစစ်ရေးအောင်နိုင်မှုတွေဟာတိုင်းရင်းသားဒေသတွေကနေစစ်ကောင်စီထိန်းချုပ်ထားတဲ့တိုင်းဒေသကြီးတွေကမြို့တွေအထိထိုးဖောက်ဝင်ရောက်လာသလိုနိုင်ငံတကာဘက်ကလည်းအုပ်ချုပ်ရေးဆိုင်ရာအကောင့်ထဲဖော်မှုတွေမှာထိတွေ့ဆက်ဆံမှုတွေကိုပို့ပြီးလှုပ်ဆောင်လာတယ်လို့ NUG ပြည်ထောင်စုဝန်ကြီးချုပ်ကဆိုပါတယ်။ဒါကြောင့်လက်ရှိဖြစ်ပေါ်ပြောင်းလဲနေတဲ့စစ်ရေးနိုင်ငံရေးအခြေအနေတွေအရတပ်ဆိုင်ရာဝန်ကြီးဌာနတွေကကြိုတင်ပြင်ဆင်မှုတွေကိုအရင်ကထက်ပို့ပြီးလှုပ်ဆောင်ကြဖို့မန်ဝင်းခန့်တန်းကတိုက်တွန်းထားပါတယ်။